တပည့်တော်အာနာပါနရှုမှတ်တဲ့အခါမှာတပည့်တော်ဒီအာယုံကိုငြိမ်ဝတ်နေအောင်အခိုက်အတန့်တော့ရှုမှတ်နိုင်တော့တပည့်တော်ယူဆရပါလိမ့်အလင်းရောင်လည်းမြင်ပြီးတော့အဲ့ဒီမှာအာယုံငြိမ်ဝတ်နေအောင်အခိုက်အတန့်တော့ရှုမှတ်နေနိုင်လို့ယူဆတယ်ဒါပေမဲ့အဲ့ဒီအခိုက်အတန့်လေးမှာအပြင်ကနေပြောကားလမ်းပေါ်နေကားသွားရင်လည်းကားသွားတဲ့အတန့်ကိုကြားတယ်ငှက်အော်ရင်လည်းငှက်အော်တဲ့အတန့်ကိုကြားတယ်ဆိုတော့ဒီအချိန်မှသာအာယုံလွင့်သွားတဲ့သဘောတက်ရောက်ပါသလားဖေ။အဲနောက်ပြီးတော့တပိတော့တည်တော့ဆိုတော့အဲဒီအဘိဓမ္မာမှာတပြိုင်နဲ့စိတ်နှစ်ခုမဖြစ်နိုင်ဘူးဆိုတော့တပိတော့အာနာပါနရှုမှတ်နေတဲ့အခါမှာဒီထွက်တဲ့ဝင်တဲ့ကနှာလေးပြားမှာထိပြီးတော့ဝင်သွားတာကိုမပြတ်ဘူးလို့ထင်တယ်။ဒါပေမဲ့ခုနပြောတဲ့အတန်ဝင်လဲကြားတယ်ဆိုတော့ထိတိစိတ်နဲ့ကြားတိစိတ်နဲ့မြင်သည့်စိတ်တွေတပြိုင်တည်းဖြစ်နေသလိုဖြစ်နေပါတယ်ဗျာအဲ့ဒါလေးကိုတပိတော်နည်းနည်းရှင်းပြစေချင်ပါတယ်ဗျာသူကဓမ္မရီမခိုင်သိလို့ပါနော်ဓမ္မရီကတိတ်မခိုင်သိရင်တော့ဒီလိုပဲဖြစ်တတ်ပါတယ်သူကစိတ်ပြန့်လွင့်သွားရင်တော့ပြန့်လွင့်တဲ့စိတ်တွေဖြစ်နေတာပဲစိတ်ကနှစ်ခုက၃ခုက၄ခုကပြန့်ပြူမဖြစ်ပါဘူးစိတ်တဲ့ခဏတစ်ခုမှတစ်မျိုးပဲဖြစ်တယ်ဒီနေ့တော့အာနာပါနကိုသိတဲ့ဝိထိကတစ်မျိုးအတန်ကိုသိလိုက်တဲ့ဝိသီကတစ်မျိုးစီပါပဲ။ဟိုဘက်ကသောတ္တဒေါရဝိသီဒီဘက်ကမနောဒေါရဝိသီပါပဲ။ဒီအာနာပါနရှုနေတာ။ဒီမနောဒေါရဝိသီစိတ်အစဉ်မှလည်းသူကစိတ်တက်ခဏမနောဒေါရဝဇံအနည်းဆုံးဇော9ချိန်ဖြစ်ပါတယ်။ဒါဇော9ချိန်မှလည်းစိတ်တက်ခဏတွေက9ခုရှိနေတယ်။မနောဒေါရဝဇံမှလည်းစိတ်တက်ခဏတစ်ခု။တိုးတော့အဲ့ဒီဝိသီမနောဒေါရဝိသီတွေလည်းမျက်စိတမိလျှက်တပြည့်အတွင်းမှာအချိန်ဂရေဘောမျိုးစုံဖြစ်နေပါတယ်။အလားတူပဲဟိုဘက်ကသောတ္တရဝိထိကလည်းကြိုးကြကြိုးကြဝင်ပြီးဖြစ်နေပါတယ်။ဘာကြောင့်လဲ။ဓမ္မရီကမခိုင်ကန့်သေးတဲ့အတွက်ပါ။ဓမ္မရီခိုင်ကန့်သွားရင်တော့သူကအောင်မြင်မှုရှိပါတယ်။ဒီချက်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့မဟာပရိနိဗ္ဗာန်သုတ်မှလား။ဒီအကြောင်းအရာလေးတစ်ခုလာရှိပါတယ်။သူကပုဂ္ဂုတ္တတိအမျိုးကောင်းသားဆိုပြီးဆာမမဟာပရိနိဗ္ဗာန်သုတ်မှတော့ဖော်ပြထားတယ်။သူကလင်းလင်းတခုရဲ့ဘေးတပင်တပင်အောက်မှာထိုင်ပြီးတော့သူကသံဃာပတ်တွေဝင်စားနေတယ်အဲဒီလိုဝင်စားနေတဲ့အချိန်ခါမှာလင်းလင်းဘေးမှာထိုင်နေတာဖြစ်တော့လှဲအစင်း900ဖြတ်သွားတယ်အဲဒီအသံသူတခုမှမကြားလိုက်သူသမဘဝကထားလိုက်တဲ့အချိန်ခါမှာကြည့်လိုက်တော့သူခန္ဓာတစ်ခုလုံးကမြုံမှုန်နေအကုန်လုံးဖုံးထားတယ်အဲ့ဒီအကြောင်းကိုတခြားပုဂ္ဂိုလ်တို့ကဖျားရှင်ကိုတင်ပြလျောက်ထားတော့မြတ်စွာဘုရားကသူ့ရဲ့အတွေ့အကြုံလေးကိုထပ်ပြီးပြောပြတယ်။တခြားဖျားရှင်ကတောအုပ်တစ်ခုအတွင်းမှာတရင်သုံးတယ်။ဒီတောအုပ်ကပန်းဝန်းကျင်မှာလက်ခွင်းလည်းရှိတယ်။ဇင်းညာလျှောက်ပြီးမြတ်စွာဘုရားတမပတ်တစ်ခုကိုဝင်စားနေတယ်။အဲ့ဒီအချိန်ခါမှာဇင်းညာဦးလောက်မှာရှိတဲ့လက်ခွင်းထဲမှာလွဲထွန်နေတဲ့ယောက်ျားနဲ့တို့ရင်းစိတ်ဒီနွားရီကိုမိုးကြိုးပစ်ချလိုက်တာအသေးသွားကြတယ်။အဲ့ဒီမိုးကြိုးပြစ်လိုက်တဲ့အတန်ကိုဘုရားရှင်ဇင်းညာ၁၀ယောက်ရဲ့နဲ့ဓမ္မပတ်ဝင်စားနေတော့မကြားရအောင်သို့တော့ဒါကဘုရားရှင်မို့လို့ဒီလိုတို့မပြောနဲ့နောက်တစ်ခုနာမည်ကျော်ဖြစ်တဲ့ရှင်မောကလသာသနာ့ဘဝဝင်ရောက်ပြီးရှင်ပြုပြီးတဲ့အခါခုနှစ်ရက်ပဲကြာပါတယ်မဂရတိုင်းထဲမှာအဝင်ပါဖြစ်တဲ့ကာလဝါလပုဒ္ဒဆိုတဲ့ယောလေးတယောက်မှသွားပြီးတော့တော့ဆုံးကညာအဖြစ်အမိပြုပြီးတောဟုတ်တခုတည်းမှာတရားဘာဝနာရှုလာ။ခုနှစ်လုံးလုံးမအေးလည်းမအိပ်ပါဘူး။အမြင့်ထံဝိပဿနာရှုလိုက်တော့ခုနှစ်ရက်ကြာတော့ပင်မမှုကြောင့်နည်းနည်းဈဉ်ညာမှာထိုင်ရက်နဲ့ငှက်ငှက်နေတယ်။အဲဒါကိုဘုရားရှင်မြင်တော်မူတဲ့အတွက်ဘုရားရှင်ကသွားပြီးတရားဟောပြီးပါတယ်။ပစလယမဏ္ဍသုတ်တံလာ။အဲဒီသုတ်တံကိုဟောပြီးလိုက်တဲ့အတွက်ထိုသုတ်တံမှာလာတဲ့နိစ္စနိကိုနိမိပြီးတော့ကျင့်လိုက်တာအဲဒီနေ့မှာပဲရှင်မောကလကယဟန္တာဖြစ်တော့ပါတယ်။ရဟန္တာဖြစ်ပြီးတဲ့နောက်သူကရာဇဂျိုကိုပြန်ကြွလာတော့အဲ့ဒီရာဇဂျိုနန်းမှာတဘောဓမြစ်ဆိုတာမြစ်တစ်ခုရှိတယ်။အဲ့ဒီမြစ်ကမ္ဘာတနီယာမှာသူကသရုတ်တဆံကိုဝင်စားနေတာ။ဒါပေမဲ့လို့အဲ့ဒီပန်ဝန်းကျင်မှာလာပြီးတော့ဗိမိတရမင်းရဲ့ဆင်းတွေကိုရေချတယ်။ရေထဲမှာလာပြီးတော့ရေချိုးတယ်။ဆင်းတွေကရေထဲရောက်တဲ့အခါတကောင်တွေကတွဲလိုက်ခွေလိုက်နေဆိုတော့ဩကြတာ။အဲ့ဒီအတန်ကသူကကြကြနေတော့သူစိတ်ထဲဓမ္မဘအတွင်မှာဒီလိုကြားသလားဆိုတာကိုနည်းနည်းလေးစိတ်ကတန်တရားဖြစ်နေတာဘုရားရှင်ကိုတင်ပြလျောက်ထားဖို့ပါတယ်เนาะဒါကြောင့်ဆိုလိုတာကအာယုံရဲ့ရိုက်ခတ်မှုကတိတ်ပြင်းထန်ရင်တော့ကြားပါတယ်အာယုံရဲ့ရိုက်ခတ်မှုကပြင်းထန်မှုမရှိဘူးဆိုရင်လည်းတိတ်မကြားပါဘူး
နောက်တခုအရှင်သာရိပုတ္တရာအလားတူပဲ၆ကဘာတခုအတွင်းမှာညအခါလတ်တာနေတော့ဓမ္မပတ်ဝင်ဓမ္မပတ်ဝင်အရတ္တပုဓမ္မပတ်ဒီနေ့ဓမ္မပတ်တခုဝင်စားနေပါတယ်နော်အဲ့လိုဝင်စားတဲ့ညအခါမှာအရှင်သာရိပုတ္တရာကခေါင်းရိပ်ထားပြီးစဖြစ်နေတယ်ခေါင်းရိပ်ထားပြီးစဖြစ်နေတဲ့အချိန်ခါကျတော့နန္ဒဘလူးကအဲ့ဒီခေါင်းပြောင်ပြောင်ကိုသူကသိပ်ပုတ်ချင်တဲ့ဆန္ဒရှိပုတ်ချင်တဲ့တဲ့တော်ပြီတခြားနတ်ဘလူးတွေကတားတယ်မလုံနဲ့ဒီယဟန်တော်ကအမတန်တကိုးကြီးတဲ့ယဟန်တော်မင်းတော့မလုံနဲ့ပြောတာမရဘူးသူတော့ပုတ်လိုက်တယ်သူပုတ်လိုက်တဲ့ဒဏ်ချက်ကဘယ်လောက်ရှိလဲဆိုရင်ဒီတောင်တောင်သာဖြစ်ခင်အဲ့တောင်ပြိုသွားနိုင်တယ်အဲ့ဒီအားဒါပေမဲ့ရှင်သာရိပုတ္တရာကတခုခုတော့လာပြီးခေါင်းကိုနည်းနည်းလေးထိသွားတယ်ဒီလောက်ပဲသူကထင်လိုက်တယ်ဒါရှင်သာရိပုတ္တရာအဲ့ဒီလိုဖြစ်တာကိုရှင်မောဂလန်ကသူ့ကြောင်းကနေလှမ်းကြည့်တော့မြင်နေတယ်မြင်နေတဲ့အတွက်သူပြေးလာပြီးတော့ဓမ္မစင်တာဒီဘုရားကိုအမတန်ချီးကျူးတယ်ဘာမှမဖြစ်တယ်လို့လာကြည့်တာဘာမှမဖြစ်ဒါကြောင့်ဆိုလိုတဲ့အဓိပ္ပာယ်ကတော့ရှင်သာရိပုတ္တရာတို့လိုရှင်မောဂလန်တို့ပုဂ္ဂိုလ်တော်မှခொနကအာယုံကသိပြင်းထန်ခဲ့ရင်တော့လာပြီးတိုက်ခတ်တာလေးတွေကိုနည်းနည်းတော့သိချင်သိပါတယ်သိပြီနဲ့ချက်ချင်းပြန်ဆောင်ဝင်စားဝင်စားလို့ရတယ်ဘာဖြစ်လို့လဲဒီနမိတ်ကမပြောက်ဘူးမိရကတိုင်းရှုလိုက်ကတိုင်းနမိတ်ကမပြောက်ဘူးနမိတ်ကရှုခံပါတယ်။နမိတ်မပြောက်တော့ကိုက choice ပေါ့ကိုကြိုက်တာကိုရွေးချယ်ပြီးရှုတာပဲ။ဝိပဿနာရှုခြင်းဝိပဿနာရှုနေတာပဲ။ဒီနမိတ်ကမပြောက်ဘူးပြန်ရှုလိုက်ဒီဇံကပြန်ရတာပဲ။အဲဒီလိုရှိပါ